မင်္ဂလာပါရှင်မိုးလေဝသနဲ့ဇလဗေယညွှန်ကြားမှုဦးစီးဌာနကနေမေလ30ရက်ဒီကနေ့နေ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။မင်္ဂလာပင်လယ်အနောက်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့တွင်တိမ်တင့်တင့်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်တို့တွင်မုတ်တုံလီအောက်တင့်တင့်မှအကောင်းနေပါမယ်။ဒီကနေ့ညနေထိခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့တွင်နေရာကွက်ကြားရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာကျကျနေပြည်တော်နဲ့ရခိုင်ပြည်နယ်တို့တွင်နေရာဆက်စဲကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်နေရာအနှံ့ပြားမိုးထစ်ချုံရပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္လာတိုင်းဒေသကြီးကချင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ရီမိုးကြီးနိုင်ပါတယ်။ရွာရာလုံးပြည့်ဖြစ်ပါတယ်။မိုးထစ်နှောင်းဖြစ်ပေါ်မှုအခြေအနေအရစကိုင်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးတနင်္လာတိုင်းဒေသကြီးကချင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးထစ်နှောင်းများဖြစ်ထွန်းမှုအကောင်းလျက်ရှိပြီးအဆိုပါမိုးထစ်နှောင်းများရွေရှားရာနေရာတစ်လျှောက်တွင်မိုးရွာသွန်းခြင်းနဲ့အတူလေပြင်းတက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုးပစ်ခြင်း၊လျက်စီးလက်ခြင်းနဲ့မိုးတီကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်တဲ့အတွက်ချူတင်သတိပြုနိုင်မယ့်အကြံပြုရပါတယ်။မြမပင်လေပင်တွင်မြမကံရုံနဲ့တခြားနယ်ကမ်းလွန်ပင်လေပင်တို့မှာတခါတည်းရမိုးတဲ့လေပြင်းများကြောက်ပြီးလိုင်းတင်တင်မှလိုင်းကြီးနိုင်ပါတယ်။မိုးတဲ့လေပြင်းကြခြင်းရေပြင်းမြေပြင်းလေဟာတနအီလမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါတယ်။လိုင်းမြမမြမကံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့တွင်ခုနှစ်ပေမှ9ပေခန့်ရှိနိုင်ပါသည်။နောက်နေ့အတွက်ခမန်းချက်ကတော့အနောက်တောင်ဘက်သုံးလေဟာမြမနိုင်ငံမြောက်ပိုင်းဒေသများသို့ဝင်ရောက်နိုင်ပါသည်။နေပြည်တော်ရန်ကုန်မြို့နယ်ဤတို့အတွက်ဒီကနေ့ညနေဒီခမန်းချက်ကတော့နေရာကွက်ကြားမှုထိကျုံရပါမယ်။ရွှေရံရုံးပြည်ဖြစ်ပါသည်။မန္တလေးမြို့နယ်ဤတို့အတွက်ဒီကနေ့ညနေဒီခမန်းချက်ကတော့နေရာကွက်ကြားမှုထိကျုံရနိုင်ပါသည်။ရွှေရံရုံး60ဖြစ်ပါသည်ရှင်။